ပြောတဲ့အချိန်မှာဘုရားသခင်ကကျမကိုစကလုံးတစ်ခုပြောပေးတယ်အဲ့ဒါကပါလို့ pre plan for your life တင့်ဘဝအတွက်တင်ချိုတင်ပြင်စဖို့လိုအပ်တယ်အာမင်ဘုရားကပြောလိုက်တင့်ဘဝအတွက်တင်ချိုတင်ပြင်စဖို့လိုတယ်ဟာလေလုယာအဲ့ဒီလိုပြောလိုက်ပါဦး pre plan for your life လို့ဘုရားပြောလိုက်ဟာလေလုယာလုံးမယ်ဟုတ်လားနော်အာ plan ချရမယ် plan ဆွဲရမယ်ဒါပေမဲ့ pre plan ဆိုရဲစကလုံးက pre ဆိုရဲစကလုံးကကြိုတင်ပြင်ဆင်တဲ့အရာဖြစ်တယ်စဉ်းစားတာပဲမဟုတ်ဘူးအဲ့စဉ်းစားတဲ့အရာကိုကြိုပြီးမှပြင်ဆင်တဲ့သူဖြစ်ဖို့လိုအပ်တာဖြစ်တယ်အဲ့ကြောင့်ဒီကနေ့ဖခင်ကကျွန်မကိုပြောတဲ့အရာကပါလို့ဆို pre plan for your life တင်းနဲ့ကျွန်မတို့ကိုယ့်ဘဝအတွက်ကိုယ့်အနာဂတ်အတွက်ကိုယ့်ရဲ့ယူပါရနဲ့ကျွန်မတို့ပြင်ဆင်ဖို့လိုအပ်တာဖြစ်တယ် hallelujah အာမင်ဆိုင်တောင်ပြောတယ်မင်းဘလောက်ဝေးဝေးသွားချင်တယ်တဲ့မင်းဘလောက်မြင့်မြင့်တက်ချင်တယ်အဲ့ဒီအတွက်ပြင်ဆင်ရမှာဟာလေလုယာအာမင်ဒီနေ့ကျမတို့ကတရက်မှာဘယ်နေရာမှာမတက်ရက်ချင်တယ်တရက်မှာဘာဖြစ်လာချင်လဲအာမင်တရက်မှာဒီဘလိုမျိုးလူဖြစ်စေချင်လဲအဲ့ဒီအရာတော့တရက်အခုခေတ်ကျမတို့ပြင်ဆင်ဖို့လိုအပ်တာဖြစ်တယ်ဟာလေလုယာကျမ်းစာတစ်ပိုက်မှာကျမတို့ပြောထားတဲ့အရာတခုရှိရင်သူတို့ကဖတ်ကြည့်အောင်ဥဒ္ဒခန်းကြီး28အငယ်19 20စင်ရချင်းနဲ့ဝါလိမ့်ပြီတစ္ဆာဆောက်တော်သူတွေကောင်းချီးမင်္ဂလာနဲ့ချွေဝချင်းချွေဝလိမ့်ပြီအရှိမတခုကြံခဲ့တယ်နော်အချင်းကြီးတော့အမှုကိုဆောင်တော်သူမူကားတဲ့စင်ရချင်းနဲ့ဝါလိမ့်ပြီကြည်အချင်းကြီးလို့ပြောတဲ့အချိန်မှာကဖြစ်တယ်လို့အလုံးလုံးလိုက်တာအာဘာမှရည်ရွယ်ချက်ရှိရှိမလုပ်ဘူးဟိုဘာမှယူပါရုံထားပြီးမလုပ်ဘူးတင်းတင်းချစဉ်းစားပြီးမလုပ်တဲ့လူတွေကတော့ဘာခံစားရလဲဆိုရင်တဲ့ဘာဖြစ်လဲအချီးမှုကိုဆောင်တော့သူကလည်းစင်းရဲလိုက်တယ်လူတော်များကယုံကြည်သူဖြစ်ရတာနဲ့ဘာကြောင့်စင်းရဲတာလဲဟုတ်တယ်နော်လူတော်များယုံကြည်သူဖြစ်တယ်ဆိုရင်ကျမ်းစာထဲမှာပြောပြတာပဲအမီးမဖြစ်ရဘူးခေါင်းဖြစ်ရမယ်အာမင်ဒါပေမဲ့တော်တော်များကျွန်တော်ဒီမှာလူမျိုးတွေထဲမှာကျွန်တော်ယုံကြည်သူတွေကအောင်လာရောက်နေတဲ့ဟုတ်လားဒီနေ့ကျွန်မအပေါ်ပြန်တက်ရအောင်ဟာလေလုယာအာမင်ဒီဒါကြောင့်ဘာလို့ပြပြချက်တခုခုလုပ်ရင်ကျွန်တော်ရည်ရွယ်ချက်ရှိရှိလုပ်ဖို့လိုတယ်ကြိုးကြိုးစစလုပ်ဖို့လိုတယ်ပြင်းပြင်းစင်စင်လုပ်ဖို့လိုအပ်တာဖြစ်တယ်ဟာလေလုယာနောက်တစ်ခုဘာဒီမှာဘာပြောထားလဲဆိုရင်တစ္ဆာဆောက်တော်သူမူကားတဲ့ကောင်းချီးမင်္ဂလာနဲ့ဝါကြနိုင်ပြီတစ္ဆာဆောက်တယ်လို့ပြောတဲ့အချိန်မှာကပါလို့တစ္ဆာမမဲ့လို့တာဖြစ်တယ်ဟုတ်လားလူတော်များကဖျားကြောင်လာတော့ပတ်စံရှိလားအဆင်ရှိမလားအာအဆင်ပြေဖျားကြောင်လာမှာအဆင်မပြေဖျားကြောင်မလားတော့အဲ့လိုမျိုးမဟုတ်ဘူးဖြစ်တယ်တစိုင်းမမက်တင်လာဖို့လိုအပ်တာဖြစ်တယ်ရည်ရွယ်ချက်ရှိလာဖို့လိုအပ်တာဖြစ်တယ်ဒီနေ့ကျမစနေစကူမိပါလေပြောရအပတ်တိုင်းလာဖို့အာမင်တပတ်ပြပြီးစွာနဲ့တကလေးရဲ့တချင်မရဘူးအာမင်ကျန်းစာရင်မရတော့ဘူးအဲ့မဆိုတော့ကလေးတွေမဆုံးမခင်မိပါလေရင်ပြောပြရအာမင်ဘာကြောင့်လို့လဲဆိုတော့ကလေးတွေမပေါ်ပေကလေးတွေမကြီးထွားနိုင်ဘူးဖြစ်တယ်ဟုတ်လားအဲ့ဒါဆိုကျွန်မဘာကိုပဲတစ္ဆာရှိကျွန်မတို့လုပ်တယ်ရည်ရွယ်ချက်ရှိရှိနဲ့ကျွန်မတို့လုပ်တယ်တင်းတင်းကြချာကလေးတွေပို့တယ်တော့မှကလေးတွေကသူများနဲ့မတူတာတဲ့ကလေးဖြစ်လာမှာဖြစ်တယ်အဲ့ကျွန်မတို့ယုံကြည်သူဖျားသားသမီးတွေလည်းဖျားနဲ့ပတ်သက်လိုက်တစ္ဆာရှိကိုသိလို့အပ်တာဖြစ်တယ်ဖျားကြောင့်တက်ချင်မှလည်းကောင်းတင်းကနော်ဆေးဘုတို့ပေးချင်မှလည်းကောင်းဤပူစောကပေးတဲ့နေရာမှလည်းကောင်းတင်းဟုံးစင်းတွဲရတဲ့ကဏ္ဍမှလည်းကောင်းကပေးကဏ္ဍမဆိုတစ္ဆာရှိလို့ဖို့လို့အပ်တာဖြစ်တယ်ဒီနေ့မြင့်မြတ်တက်ချင်တယ်ဆိုရင်သင်ကဒီနေ့အမြဲတမ်းပုံမှန်လုပ်နေတဖို့လိုအပ်တာဖြစ်တယ်။လုံလိုက်မလုံလိုက်၊တွားလိုက်မတွားလိုက်ဆိုရင်တော့သင်ကမြင့်မြတ်တက်လို့မရဘူးဖြစ်တယ်။အာမင်။ဒါကြောင့်ကျွန်မတို့ကဘာလုပ်ဖို့လိုလဲဆိုကျွန်မတို့အသက်တောင်ကျွန်မတို့အမြဲတမ်းပြင်ဆင်ဖို့လိုအပ်တာဖြစ်တယ်။ဟာလေလုယာ။အာမင်။နောက်ထပ်ကျမ်းစာကိုကျွန်မတို့ပြန်ကြည့်အောင်။ဒီကျမ်းစာကျွန်မတို့ငငယ်ကလေးကနေရပြီးတဲ့ကျမ်းစာဖြစ်တယ်နော်။ဘုရားခင်ကျွန်မတို့ပြန်ပြောစီချင်တယ်လို့ကျွန်မအထူးခံစားရတာဖြစ်တယ်။အဲသုတ္တခန်းကြီး6အငယ်6ကနေကျွန်မတို့ဟိုဒီဖတ်ကြည့်အောင်7အချင်းလူကြီးပြုစိတ်ထံတို့တွားရင်ဒီပြုမှုတို့ကိုစင်ချင်တဲ့ပညာရှိစီတော့ပြုစိတ်ဒီဆရာရှိပဲ့ပြေတော့ကာလchimpa
ဘုရားလိုပြောလိုက်မာဘဲလို့လို့ဆင်ခြင်ဖို့လို့လေမာဘဲလို့ဆင်ခြင်ဖို့လို့လေဟာလေလုယာကျမ်းစာထဲမှာဆင်ခြင်ဆိုတဲ့စကားလုံးမှာတော်တော်များများပါတာဖြစ်တယ်ဒါပေမဲ့လူတွေကသတိမထားမိလိုက်ဘူးဒီတော်တော်များများသတိမထားမိအောင်ကျွန်မသတိထားမိတယ်အာမင်အာမင်ဆင်ခြင်လို့ပြောတဲ့အချိန်မှာကျွန်မတို့ကမက်ဒီတိတ်လုပ်ဖို့လိုအပ်တယ်စဉ်းစားဖို့လိုအပ်တယ်အာမင်ဒီနေ့ကျွန်မတို့များများစဉ်းစားလေကျွန်မတို့ရလက်ကောင်းကောင်းရလေဖြစ်တယ်ဒီကမစင်မချင်လုပ်လိုက်တဲ့အရာကစိုးကျိုးတွေများတယ်။စင်ချင်ပြီးလုပ်တဲ့အရာတွေကကျမတို့ကောင်းကျိုးကိုပေးစီတာဖြစ်တယ်။ဟာလေလုယာ။အဲ့ဒီမှာပြောတယ်ပြုတ်စိတ်ကတော်ပြီသူတို့ပါပြုတ်မှုလဲတဲ့သူတို့ဘာလုပ်လဲသူတို့ဘလို့နေလဲသူတို့ဘလိုမျိုးအသက်ရှင်လဲဆိုတော့ပြီးလေ့လာတယ်။ဟာလေလုယာ။အဲ့ကျမတို့ရဲ့တတချင်းမှာကျမတို့စဉ်းစားရမယ့်အရာကဘာလဲ။ကျမတို့ကဘာတွေနေ့တိုင်းလုပ်နေတယ်လဲ။ကျမတို့ပြန်ပြီးစဉ်းစားဖို့လိုတယ်။ကျမတို့ဘာတွေပြင်ဆင်နေပြီလဲ။ကျမတို့စဉ်းစားဖို့လိုတာဖြစ်တယ်။ဒီနေ့ဒီမှာပြုတ်စိတ်တွေကပြောက်မှရထားတယ်။သူစီမှာတဲ့။ဘာမရှိလဲဆိုပဲပြင်တော့သူမရှိဘူးတဲ့။ဟုတ်လား။မင်းမရှိဘူးတဲ့။ပြောမယ်ဆိုရင်ဖျားချောင်းလည်းမရှိဘူး။ဟုတ်လား။ပြုတ်စိတ်တွေဖျားချောင်းရှိလား။ရှိတော့လူတော့လည်းသိညာရှိလား။ရှိဘူး။အခုခေတ်လို့ motivate YouTube channel တွေကရှိလား။ရှိပါဘူး။တော်တော့ဘာမှမရှိဘူး။ဟုတ်လားနော်မင်းမရှိဘူးတဲ့ပြီးတော့ဆရာမရှိဘူးပြိပင်းတဲ့လူလည်းမရှိဘူးတဲ့ဒါပေမဲ့တဲ့သူကဘာလို့ဆိုလူကာလနဲ့စပားရိပ်ရာကာလအတွက်မိမိစားဆရာကိုရှာဖွေတူထားတယ်အာမင်ဟာလေလုယာတို့ချင်းတဲ့ဘောကပြောစိတ်တွေတက်တက်လာလူလောက်မကြပါဘူးလူတယောက်ကတွေးလို့ညစ်တက်လိုက်တော့ပြောစိတ်ကတည်တော်ပြီဟုတ်တယ်နော်ဒါပေမဲ့ကျမတို့လူလောက်နဲ့တို့တက်တက်လည်းမရှိဘူးတနစ်လိုက်မနစ်လာလည်းမပြောတတ်ဘူးလားတက်တက်လောက်ကာလမရှိဘူးဒါပေမဲ့တို့ကလေမရှိဘဲနဲ့တို့က long plan တွေစဉ်းစားတတ်တယ်။ဟာလန်တို့။ဟောအာမင်။ဒီနေ့ကျွန်တော်လူကအသက်ရှာရနေရမှာအရှိနေရမှာဒါပေမဲ့ကျွန်တော်တို့ဒီအရာတွေမစဉ်းစားတတ်ဘူးလို့တို့များက။ဒါပေမဲ့ကျွန်တော်တို့ဘာလို့ပို့လို့ဒီနေ့မှာကျွန်တော်တို့ရေရှည်အတွက်ကျွန်တော်တို့စဉ်းစားဖို့လိုအပ်တယ်။ပြုတ်စိတ်ရတတ်တူပေမဲ့လည်းတို့က long plan တွေကြိုတင်ပြီးမှပစ္စည်းစုမယ်။ဟုတ်တယ်နော်။အာလူကာလဆိုရင်စပားပေါ်တဲ့ကာလနော်စပားတွေမျိုးစိတ်ချတဲ့ကာလမှာတို့ကနော်လူတွေရိတ်တဲ့အချိန်မှာအပြိုင်ဆိုင်တို့က like out တိုင်းတယ်။ဟုတ်တယ်နော်ဟာလူတွေကကောက်ရိတ်ပြီဆိုသူတို့ပါမလေးအချင်းချင်းတဲနေကြတာကျမတို့ကောက်နေဦးလေအာသူတို့တွေတူထားတယ်သူတို့တူတဲ့နေရာဆိုလည်းချီချီမမအရင်စိတ်ချရတဲ့နေရာလည်းမဟုတ်ပါဘူးဟုတ်တယ်နော်ဒါပေမဲ့သူတို့ပါလို့ချိုးတင်မပြင်းစင်ဘူးလားပြင်းစင်ပါတယ်သူတို့ပါတော့ပြင်းစင်ဆိုမိုးတွေတော့ဖြစ်တယ်ပြီးစောင်းကာလအတွက်ဖြစ်တယ်အာမင်ဟုတ်တယ်နော်ဒါပေမဲ့ဆိုဒီနေ့ကျမတို့လည်းဘဝမှာစောင်းကာလဆိုတာလည်းရှိလာနိုင်တယ်မောကလာဆိုလည်းမရှိလာနိုင်ဘူးလားရှိလာနိုင်တယ်ဒါကြောင့်ကျွန်တော်တို့တက်တာကျမှလည်းကျွန်တော်တို့ပြင်ဆင်ရမယ့်အရာတွေကိုကျွန်တော်တို့ပြင်ဆင်ထားနေဖို့လိုအပ်တယ်ဟာလေလုယာဒီနေ့တည့်ရမှာစံစားဖို့မရှိတော့ဘူးဆိုကျွန်တော်တို့စံစားရင်အုံတော့တဲ့မှာရနေဖို့လိုအပ်တယ်အာမင်အာမင်စံစားရင်ဂျိုးဖတ်ထားဖို့လိုဂျိုးချက်ထားဖို့လိုအပ်တယ်ဟာလေလုယာနားလေလေမလေလေမများဖတ်ထားဖို့လိုအပ်တယ်အာမင်ဒီနေ့ပြုတ်စိတ်တော်မှာ तू တတဘလောက်မရှိတော့မှ तू ကပြင်ပြင်ဆင်ဆင်နဲ့နေတယ်ကျိုးတမိစဉ်းစားတတ်တယ်ဆိုရင်ကျွန်တော်ပေါ်ပြီးမှပြင်ဆင်ဖို့လိုအပ်တယ်။ဟာလေလုယာ။ပြုတ်စိတ်တွေကပြင်ဆင်တဲ့အတွက်ကြောင့်ကျမတို့ကိုလည်းဘုရားကပြင်ဆင်စေချင်လို့ဒီချမ်းစာရေးထားတာဖြစ်တယ်။ဒီနေ့ကျမတို့တတထဲမှာပြင်ဆင်ဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။ကျမတို့ကမပြင်ဆင်ဘူးဆိုကျမတို့နောက်ကျခဲ့လိမ့်မယ်။အောက်မှာရေးထားတယ်ဒူဘိုင်တက်။အိုးလူပြင်းတဲ့တင်တီအပေမြကာလပတ်လုံးအိတ်လက်နေလိမ့်မည်နီးတဲ့။အပေတော့အခါလို့လိုက်နေနေခဏအိတ်လက်ခဏပြောလဲအိတ်ပြောခန်းတော့ငါခဏချင်းလက်ချင်းပိုက်လက်နေစင်နေစင်းရဲချင်းခီးသွားတော့သူကဲတော့ဥစ္စာဖြုတ်တီးချင်းဒီသူရဲကဲတော့ကောင်ရောက်လာနေနေကျမတို့မပြင်းစင်ထားဘူးဆိုရင်တော့ရုပ်ရက်တစုံတစ်ခုဖြစ်လာအရန်အတင်းများတော့ဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ကျမတို့အသက်တာကိုအမြဲတမ်းပြင်းစင်ထားဖို့လိုအပ်တယ်ဟာလေလုယာကျမတို့အချင်းစာရိတ္တကိုလည်းပြင်းစင်ထားဖို့လိုအပ်တယ်ကျမတို့အတွေးခေါ်နေလဲစင်သားဘောလို့အတိကမိတ်ဆွေပြင်ဆင်မဲ့တက်တဲ့လုံသားဖြစ်တယ်။ဟာလေလုယာ။ကျမတို့ကလုံသားကိုပြင်ဆင်သားဘောလို့ဘုရားခင်ကြိုက်တဲ့အချိန်တုံးတာပေါ့လေကျမတို့ကလုံသားကိုအမြဲတကာဖွင့်ထားဖို့လိုအပ်တယ်။ဟာလေလုယာ။ကျမတို့ကလုံသားကဘုရားခင်နဲ့ဖွင့်ထားလေလေဘုရားခင်ကကျမတို့ကိုကြီးကြီးပါတော်ပြုပါဖြစ်တယ်။ဟာလေလုယာ။ဘယ်လိကဟံပြောတဲ့စကားတစ်ခုကျမအရင်ကြိုက်။ तू ကပြောတယ်ကျွန်တော်ကလည်းတအားတရားကောင်းတဲ့တရားဟောဆရာကြီးလည်းမဟုတ်ပါဘူးတဲ့။တအားတရားဟောတတ်တဲ့သူလည်းမဟုတ်ပါဘူးတဲ့။ဒါပေမဲ့ကျမကကျွန်တော်မှာလည်းပြောစရာဖရားရဲ့စကားရှိတယ်။ဘာကြောင့်လဲဆိုကျွန်တော်ကဖရားကအမြဲတမ်း communicate လုပ်နေလို့တဲ့။ hallelujah ။အဲကြောင့်မို့သူ့ပွဲဒီမှာလူတွေအများကြီးလာတာ၊သူတရားဟောကောင်းလို့လာနားထောင်ကြတာမဟုတ်ဘူး။သူ့စီမှာဖရားစကားရှိတယ်လို့ဖြစ်တယ်။ hallelujah ။ဒီနေ့ကျွန်တော်တက်တာအထဲမှာလည်းဒီနေ့ဘာလို့ပို့လို့အမြဲတမ်းဖရားကနဲ့ communication ရှိဖို့လိုတာဖြစ်တယ်။အမြဲတမ်းဖရားကကြိုက်တဲ့အချိန်မှာကြိုက်တဲ့နေရာမှာတော့ပြောပြီးကျွန်တော်အမြဲတမ်းချုပ်တင်
ြင်ဆင်ထားဖို့လိုအပ်တယ်။ Hallelujah. အမေကျွန်တော်ပြင်ဆင်နေဖခင်ကကျွန်တော်ကိုပုံပြီးမှပေးလေလေဖြစ်တယ်။အမေဒီတစ်စီမှာဒီနေ့ပြင်ဆင်တဲ့တတရှိရဲ့လောဆောင်တဲ့တတရှိရဲ့ဖခင်ကတင့်ကိုပို့ပေးမှာဖြစ်တယ်။ Hallelujah.Okay, ကျန်စာထဲမှာကျွန်မပြောပြသွားခြင်းရဲ့အရာလေးတွေရှိတယ်။အဲနော်အဲ့ဒီထဲမှာကနံပါတ်1เนาะကပ္ပဦးချက်ကိုကျွန်တော်တို့ကြည့်ရအောင်။ကပ္ပဦးချက်ခန်းကြီး6အငယ်10ကိုကြည့်ရအောင်။နော်ရဲ့လူကသာဝရဘုရားစစ်တော်ကိုတွေ့တော်သူဖြစ်သည်။နော်ရဲ့အထုပတိဟူကူကနော်ဤဤဖြောင့်မတော်သူမိမိရဲ့မျိုးနာဆုံးနေတော်သူဖြစ်သည်။ရာသီနဲ့ဘူသွားလာနော်ဤဒီရာမတိရောတာတော်ရောက်ကိုမြင်တယ်။ Okay, ရောက်ဖြစ်တယ်။နောက်ထပ်ကျွန်မဘယ်အောင်ဖတ်စေချင်လဲဆိုရင်အခန်းကြီးခေါ်အငယ်9ကိုဖတ်စေချင်တယ်9နဲ့6ကျွန်တော်တို့ဖတ်မယ်မာသာတော်မူသည့်အတိုင်းနောဧဒီဝင်ညီချီကိုယူလွန်ပေါ်တော့အခါနောဧဒီအသက်600ရှိပြီ Okay ရပြီဒီမှာဘာဖြစ်ရဆိုပထမဦးဆုံးအနေနဲ့ကျွန်မပြောပြချင်တဲ့အရာကနောဧကိုဘုရားခင်ကစကားပြောတဲ့ချိန်မှာနောဧဘာနဲ့ပြင်ဆင်လဲ Hallelujah လူတိုင်းလူတိုင်းကခေါ်ချင်လဲမတူဘုရားခင်တင့်ကိုအသုံးပြုမဲ့ပုံစံလဲမတူဘုရားခင်တင့်ကိုခိုင်းတဲ့ຢာလည်းမတူဖြစ်တယ်။နောဧကအတက်900ရှိတဲ့အချိန်မှာဖခင်အတန်ကိုလူချားတယ်။ဖခင်ကပြောတယ်နောဧအခုတိမောဆောက်နောတိမောဘာနဲ့ဘာနဲ့ဘာနဲ့ဆောက်ဘလောက်ဘလောက်ဘလောက်ဆောက်ဆိုအကုန်လုံးမှာ။ဟုတ်တယ်နော်အတက်ပဲနေရာမှာမှဆိုအတက်900မှာဖခင်ကလည်းတုတ်ကိုစကားပြောတယ်။တုတ်ကိုစကားပြောရအောင်လေသူ့ရဲ့အတက်တာကဖြောင်းဝတ်တဲ့သူဖြစ်တယ်။အမျိုးထဲမှာစုံနေဆိုအတက်ရှင်တဲ့သူဖြစ်တယ်။ပေါပေါနေပေါပေါစားမဟုတ်ဘူးနော်ဟုတ်တယ်နော်ကျင်းတဲ့လူတိုင်းရောအုတ်ရောကြောက်ရောနေမယ်ဆိုတော့ဖယားခင်သူ့ကိုသုံးလို့မရဘူးအာမင်ဟုတ်တယ်နော်ပြတ်သူကဘာပြောလဲဆိုဖယားခင်နဲ့တွားလာတယ်တဲ့ဝါဟာလေလုယာဖယားခင်မျက်စိထဲမှာ तू ကဖြောင်းမတဲ့ယနေ့ဖယားခင်ရှိမှ तू ကအမျိုးထဲမှာစုံနေတယ်ပြီးဖယားနဲ့တွားလာကြောင်းယနေ့တလောကလုံးကိုဖျက်ဆီးမယ်လို့ဖယားချေတော်မှာချေစီတော်မှာဖယားကနိုးအိမ်ကိုတွေးတဲ့အချိန်မှာသူ့အချမ်းစီပြောင်းလဲလိုက်တယ်ဟာလေလုယာချန်ထားပြီးမယ်။ဘာကြောင့်လဲဆိုသူကဖျားနဲ့သွားလာလို့ဖြစ်တယ်။အသက်900ရောက်တဲ့အချိန်မှာဖျားပြောတယ်နော်အေးတင်းမောဆောင်။တကယ်တော့ပြောရင်အသက်900ဆိုနည်းနည်းအိုနေပြီလေနော်။ပြောမယ်ဆိုတော့တိတ်မလုံးနိုင်တော့ဘူး။ဟုတ်တယ်နော်။အသက်900ဆိုနည်းနည်းအသက်ကြီးသွားပြီ။နော်။ဒါပေမဲ့ဖျားပြောတဲ့အချိန်မှာ तू မဆောက်ဘူးလားတင်းမော။တင်းမောဆောက်တယ်။တင်းမောဆောက်တယ်။ပြောမယ်ဆိုလူတွေကပြောမှာပေါ့။ဟာနော်အေးနီယူနေလားခေါက်မှမိုးရွာလာလဲမဟုတ်ပဲနဲ့မိုးရွာတဲ့ကာလလဲမဟုတ်ပဲနဲ့ဒီဘာတွေရှောက်လို့မရလဲ။အဲ့တော့ငိုအီကိုတွေးလိုက်ပြီဆိုတစ်ခုံနေရနဲ့လောတိုက်နေတာနဲ့တော့တန်ရိုက်တယ်တန်တော့မရှိပြန်တာချင်တော့နော်တခုခုတော့လုံနေမှာပဲနော်ထီရှူးတွေကိုနော်ဟိုဘယ်လဲတစ်သားတွေမှာကြားမှာညက်ဖွဲ့အတွက်ထီရှူးစီတွေကိုချိုးနေတာလည်းဖြစ်နိုင်တယ်သူကပြင်းစင်နေတယ်အဲ့ဒီတင်မောကိုဆက်တာဘယ်လောက်ကြာဆို55နှစ်နဲ့85နှစ်ကြာဝေါသူမိသားစုကယ်တင်ခြင်းရဖို့သူမိသားစုလွတ်မြောက်ဖို့ဟာလေလုယာကြာရဲလို့ size ကတော့ချက်ထားတာဖြစ်တယ်။သူ့ကိုဘုရားပြောတဲ့အခါဒီအပေါ်မှာအခန်းကြီး9အငယ်37မှာပြောတယ် "तू ကအသက်900ချင်မှာဘုရားအိမ်ကြီးပါရောက်ပေးတယ်။အဲ့ဒီတင်မောဆောက်ပြီးမှဒီနေ့မိုးပြံပြတိတ်သွားတဲ့အချိန်မှာအသက်600ပတ်တိဖြစ်သွားတယ်ကြီး။ကြားမှာတည်ရနော်။ဒါပေမဲ့တင်မောဆောက်တဲ့ကာလကိုသူတို့သတ်မှတ်ထားတာက55နှစ်နဲ့85နှစ်ကြာ။တလောကတော့အလုံးတည်တော့သူတို့မိသားစုပဲကြံခဲ့တယ်။ဘာဖြစ်လို့သူတို့မိသားစုပဲကဲတင်ချင်ရတာလဲသူတို့ကတော့ဖြစ်စီတော့မှသူတို့ပဲဘာဖြစ်လို့အသက်ရှင်ခွင့်ရတယ်သူတို့အဖေကျမတို့သူ့အဖေသူ့ generation ကကျမတို့ဖြစ်လာတာဖြစ်တယ် hallelujah ဆက်စားကြည့်ပါ no ရဲ့သူတို့မိသားစုပြင်ဆင်တဲ့အကြောင်းတင်မောကိုဆောက်ရတဲ့အကြောင်းချိုးတင်ပြင်ဆင်ခြင်းအဖြစ်ဒီလေဒီခေတ်ကာလမှာသူ့အဖေကျမတို့မျိုးဆက်တွေဖြစ်လာတာဖြစ်တယ် hallelujah အဲ့ဒါကြောင့်ဖခင်တော်ကိုနားထောင်ပြီးကျမတို့ကဖခင်ပါလို့ခိုင်းတယ်အဲ့လို့ခိုင်းတဲ့ရောပြင်ဆင်နေဖို့လိုအပ်တယ်တရားနဲ့တရားတော့ခေါ်ချင်တဲ့သူမှမဟုတ်လုတ်ခိုင်းတဲ့ຢာတဲ့သူမှမဟုတ်ဒါပေမဲ့ဆိုကျွန်တော်တို့တတထဲမှာပါလို့ဖို့လို့ဆိုကျွန်တော်တို့ဖခင်အတန်ကိုနားထောင်ပြီးကျွန်တော်အသက်တော်အမြဲပြင်ဆင်နေဖို့လိုအပ်တယ်ဟာလေလုယာဟာလေလုယာဒီကျမ်းစာထဲမှာကျမ်းစာမှာဖတ်တော့ကျွန်တော်နောက်တစ်ခုပြန်ပြောတယ်ဟာနာရဲ့တတတော်လည်းကျွန်တော်တို့ကြည့်လို့ရဟုတ်လားဟာနာကယောက်ျားမရှိဘူးလားရှိပါတယ်ရှိလားရှိပါတယ်ရှိရတော့ဟာနာကယောက်ျားရှိရဲ့ပြီးရင်သူ့မှာကလေးရှိလားရှိဘူးမရှိဘူးနော်ကလေးမရှိဘူးဆိုတော့ तू ကတကယ်တော့ရောက်ချရှိကလေးရှိရမှာလေဒါမဲ့ရှိလားမရှိတော့ तू ဘာလုပ်လဲဆူတောင်းတယ်ဘာဖြစ်လို့ဆိုပိတ်မတော့မနဲ့တိုင်းတော့ပြီးတော့ဆူတောင်းတယ်ဘာရဖို့ဆူတောင်းလဲဆိုကလေးရဖို့ဆူတောင်းတာဖြစ်တယ်အာမင်ဟာလေလုယာစဉ်းစားကြည့်ပါမိတ်ဆွေတင့်ဘဝမှာလေမ
မရှိဘူးဆိုတာပဲ time မမဟုတ်မနေပါနဲ့အာမင်ဒီရှိတဲ့ဟာနဲ့ရစဖို့လိုတာဖြစ်တယ်ဟာလေလုယာဒီဟာတာကလေးမရှိဘူးဆိုတာဟာငါစိတ်ညစ်လိုက်တာဆိုမထိုင်နိုင်ဘူးဟာငါကတော့ကလေးမရှိပေမဲ့ငါယောက်ျားငါ့ကိုနှစ်ဆအမြဲတမ်းအပြစ်နဲ့ပို့ပေးတယ်ပတ်စံလဲပို့ပေးတယ်ပို့လဲချစ်ပြတယ်ဆိုပြီးတောက်တာပဲဘာလို့မနေဘူးဖြစ်တယ်ဟာလေလုယာမုံတဲ့ရည်တဲ့တောင်းဖို့လိုတယ်ဟာမလည်းနှစ်တိုင်းတောင်းတယ်မရမချင်းတောင်းတယ်ဘုရားတခင်ကမရမချင်းတောင်းတော့ဘုရားတခင်မပေးဘူးလားမပေးဘူးဒီအဖြစ်အပျက်ကိုကျမတို့ကြည့်မယ်ဆိုဘုရားတခင်ကလည်းအမြဲတမ်းကျမတို့ရဲ့ဆုံးဖြတ်ချက်ပေါ်မှာဘုရားအမြဲလို့လုပ်တယ်အာမင်ကျမတို့ရဲ့ဆုံးဖြတ်ချက်ပေါ်မှာဘုရားအမြဲဒါကြောင့်တင့်ရဲ့ဆုံးဖြတ်ချက်ကိုမှန်ကန်ဖို့လိုတယ်အာမင်လူတို့ကဘာမှပါဆုံးဖြတ်ရမယ်မသိဘာလို့ရမယ်မသိအမျိုးမနေပါနဲ့ဘုရားတခင်ကလည်းကျမတို့ကိုအမြဲ control လုပ်တဲ့ဘုရားမဟုတ်တည့်ရဲ့ဆုံးဖြတ်ချက်ကိုဘုရားလမ်းဖွင့်ပေးတဲ့ဘုရားဖြစ်တယ်။ hallelujah hallelujah ဟာနာကသူလိုချင်တဲ့အကြောင်းသူခဏခဏတောင်းနေတဲ့အကြောင်းလို့ဘုရားခင်ကဘာဖြစ်လဲသူ့ရဲ့ဆုံးဖြတ်ချက်ကိုဘုရားကလေးပေးလိုက်တာဖြစ်တယ်။တကယ်ကျမတို့ကလည်းမှန်ကန်တဲ့အမြဲတမ်းဆုံးဖြတ်ချက်ချဖို့လိုတယ်။ဒါဆိုဘုရားကတည်းကအချိုးကြီးဆုံးခံစားရခွင့်ပေးပါဖြစ်တယ်။ amen amen အမဟာနာကလေးရတော့သူတော်ပြီမှဘုရားကိုပြောလိုက်ကတိတမ်းသူမလုပ်ဘူးလား။မလုပ်ပါဘူး။အဲ့တော့မှထားလိုက်တယ်တကယ်တော့ပထမဆုံးရတဲ့ကလေးတွေသိမထားချင်ဘူးเนาะတကယ်တော့လူအစာတိနေစိတ်မထားချင်ပထမဆုံးရတဲ့သားသမီးဟာတကယ်ထူးခြားတဲ့သူဖြစ်တယ်ဟုတ်လားသူတော့မနေတော့ငိုတဲ့ရည်တဲ့ရထားတဲ့ကလေးဟုတ်လားဖျားကြောက်မှပြန်တထားမှဆိုရင်တနေ့တော့စိတ်ထဲမှာလှုပ်ရှားတယ်เนาะအသက်ကြီးတော့ကိစ္စမရှိဘူးဒါပေမဲ့တလောက်နေတထားတယ်ကြည့်ပြောချင်တော့ကတရက်ဖျားတုံးလာဖို့ရတဲ့တရက်ဖျားလူဖြစ်လာဖို့ तू ကချိုးတင်ပြင်စင်တာဖြစ်တယ်ထားတာဖြစ်တယ်အာမင်ဆရာကြီးတောက်ကြီးရဲ့စာကျွန်တော်ဖတ်ဖို့ရန်ကောင်းတယ်အောင်မြင်ခြင်းတဲ့ကောင်းမဲ့ပတ်ဝန်းကျင်မှာရှာနေတတ်ဖို့လိုတယ်တဲ့ဟာနာကလည်းသူ့သားကိုအောင်မြင်တဲ့ဖရာလူဖြစ်စေခြင်းတဲ့ကြောင့်ကိုဖရာလူတွေမှာထားလိုက်တာဖြစ်တယ်ဝေါဟာလေလုယာကျွန်တော်တို့တက်တာတဲ့မှာလည်းဖရာကသုံးတဲ့သူဖြစ်ခြင်းတယ်အောင်မြင်တဲ့သူဘဝကိုပိုင်ဆိုင်ခြင်းတဲ့ကျွန်တော်တို့တွန်းနေရမယ့်နေရာအပေါင်းတဲ့ပတ်ဝန်းကျင်ကယနေ့ negative ဖြစ်နေလို့မရ positive ဖြစ်နေဖို့လိုတာဖြစ်တယ်ကြတယ်ရင်းနှီးနှုတ်နေရတော့ကြတာဖြစ်တယ်မတင်တဲ့ကျမတို့တတာထဲမှာချိုးတင်ပြင်ဆင်မှုကအချိန်ရင်းနှီးကြပါတယ်ဒါပေမဲ့အောင်မြင်တော့ဟာလေလုယာအာမင်ကြီးမားစွာဖခင်တော်နဲ့သူဖြစ်လာမှာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီချိုးပြောမယ်ကျွန်တော်ပြင်ဆင်နေရကြပြီနေ့ရက်တရားဟောချက်ပြင်နေဒါပေမဲ့ဘယ်မှမကျွန်တော်တရားဟောမခေါ်ဘူးနော်တင်းတင်းတော့ဒီမှာကျွန်တော်အမြဲတရားဟောချက်ပြင်နေဒါပေမဲ့ကျွန်တော်ဟောဆဲမှာလူက20ကနေမတက်လာဘူးနော်တိခါစားကောက်ခံစားလိုက်ကိစ္စမရှိဘူးဖြစ်တယ်ဟာလေလုယာကောင်းချီးပေးပါဖြစ်တယ်။ဘုရားတန်လည်းမကြောက်ပြင်လည်းမပြင်းဆိုတင်ကြံခဲ့ပါ
ဒီနေ့ကျွန်တော်အမြဲဖျားအတန်ကိုယနေ့ကျွန်တော်ကဘာဖြစ်ဆိုရင် be aware ယနေ့အမြဲတတိရှိဖို့လိုအပ်တာဖြစ်တယ်ဖျားပါပြောနေတယ်ဖျားပါလို့တော့ပါတယ်ကျွန်တော်အမြဲစမ်းစရာဖို့လိုအပ်တာဖြစ်တယ်ဖျားတခင်အဲ့လိုမျိုးလူတွေကိုဖျားတခင်အမြဲကောင်းချီးပေးတယ်ဖျားတခင် hallelujah ယနေ့ဒါဝိဒ်ကနော်ဖျားရဲ့ဘိမှန်တော်ကိုတိဆောက်ခြင်းဟုတ်လားဒါပေမဲ့သူ့ဖျားတခင်ဆောက်ခွင့်ပေးလားပေးလားပေးဖို့ဖြစ်တယ်ပြောမယ်ဆိုရင် तू ဆောက်ခွင့်မရှိဘူးတဲ့ဟာငါပေးမယ်တော့အားဆောက်ချင်တယ်မရှိတော့ဘူးမရှိတော့ဘူးဆိုမှဒီလိုပဲမနေဘူးဖြစ်တယ် yes ချစ် तू ပါလို့လေ तू တားလေကြရင်ဆောက်လို့ရတယ်လို့ဖခင်ကတိပေးတဲ့တကြောင်မလို့ तू ပါပြင်ဆင်ပေးလဲဆိုတာပေးမယ်တော့ဆောက်လွယ်ကူဖို့တူပါပဲလေအရင်ဆုံးပါဝင်တာဖြစ်တယ်လူတွေဆရာလူတွေလည်းမကောက်လားကောက်တယ်ဒီမှာကောက်တယ်ရွှေတွေငွေတွေမကောက်လားတော့ဝိကတူမတေးခင်မှာ तू တားဖခင်ရဲ့ပေးမယ်တော့ဆောက်ဖွဲ့တယ် तू ပါလို့လေဆိုချိုးတင်ပြီးမှကောက်ပေးတာဖြစ်တယ်အာမင်ပိုင်ဆိုင်ချင်တယ်အာမင်တားတော်တယ်နော်ဟုတ်ကဲ့ဆိုရင်ပြောမယ်ဆိုရင်ရှောလမုန်မိကအေးစစ်စစ်ပြင်မလို့တိဆောက်ရဖို့အဖေကမပြင်ဆင်ပေးဘူးလားပြင်ဆင်ပေးပြင်ဆင်ပေးတယ်အာမင်ဒီဟဲပီကမြေနဲ့ပြောတာကျမတို့ရဲ့ဘုရားခင်သုံးတာတဲ့နော်နောက်ခေတ်လူတွေအတွက်ကျန်းခင်းဖြစ်ပါစေတဲ့ဟာလေလုယာအာမင်ကျမတို့လည်းအမြဲတမ်းပါစစ်စားဖို့နောက်ခေတ်လူမျိုးတွေအတွက်ကျမတို့ဘလို့အသက်ရှင်မလဲဟာလေလုယာဒါပေမဲ့သူ့သားအလဲမှာဗိမာန်ကိုစောက်တာလေဘယ်နှစ်ပဲကြာတယ်ခုနှစ်နှစ်ပဲကြာတယ်ဘာကြောင့်လို့ခုနှစ်နှစ်အတွင်းမှာတကယ်ကဘာပါလဲယနေ့ဗိမာန်တော်တွေယနေ့နေရာတွေအကောင်းဆုံးနေမှာကဘာခုနှစ်မျိုးထဲမှာဒီကျမတို့ရဲ့အခုနော်ရှောလုံးမင်းကြီးစောက်ခဲ့တဲ့ဗိမာန်တော်ကလည်းနံပါတ်1အဲထဲမှာပါနေတာဖြစ်တယ်အာမင်ကဘာအကောင်းဆုံးဗိမာန်တော်ကဘာအကောင်းဆုံးစံချိန်ကြီးအဲ့အော်ဖွေရဗိမာန်တော်ခုနှစ်ခုထဲမှာအခုချိန်ကြီးစံချိန်ကြီးပါနေတာဖြစ်တယ်ဟာလေလုယာအဲ့ဒီရောက်ကိုရှောင်းမပြီးကြပါတော့ခုနှစ်နှစ်အတွင်းပြီးအောင်စောင့်နေတာအဖေလုပ်ခဲ့လို့အဖေအမြဲ sporting လုပ်ခဲ့လို့အဖေအမြဲတိုက်ပွဲဝင်ခဲ့လို့ဟာလေလုယာအဖေကအမြဲထိုးဖောက်မှုရခဲ့လို့တားလေကြလို့လည်းကခုနဲ့စင်တရားခွင့်ပြားပေးရတယ်ဟာလေလုယာဒီကိစ္စကဘာတင်နေချမလို့ဖရားတက်တော့လာတဲ့ຢာလေကျမတို့ဖရားတက်ဖို့ခပေးတဲ့ຢာလေဖရားကစုစားတဲ့ຢာလေဒီနေ့တင်တဲ့ကျွန်တော်တို့တက်တာပေါ့ပြန်ဆန်းစစ်ကြည့်ရအောင်
ကျွန်တော်ဘာအတွက်ကျွန်တော်ပြင်ဆင်နေလဲတခါကျွန်တော်ပြင်ဆင်တဲ့အရာကိုယ့်ရဲ့ဝမ်းတထောင်အတွက်ဟလာထမင်းစားနိုင်ဖို့နော်ကောင်းကောင်းတောက်နိုင်ဖို့ဘူးစားကောင်းလာလာဝင်နိုင်ဖို့တော့ပဲကျွန်တော်တို့ပြင်ဆင်နေဆိုရင်တိတ်နှမျောစရာကောင်းတယ်အာမင်ကျွန်တော်ပြင်ဆင်တဲ့အရာကတိုင်းနဲ့ပြည်နဲ့လူမျိုးကပါအတွက်ဖြစ်ရမယ်မှန်ကမလို့လို့အာမင်ဟာလေလုယာမှန်ကတဲ့ဆိုဘုရားကတူကောင်းချီးပေးလိုက်အာမင်အာမင်အာမင်ဘုရားလို့ပြောလိုက်ဆုံးမြတ်ချက်မှန်ကမလို့ရယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေယနေ့ကျွန်တော်တက်တာဒီမှာယေအယံ့ကြီးချင်တာကျွန်တော်တို့ယနေ့ကျွန်တော်တို့ဘဝအတွက်ကျွန်တော်ပြင်ဆင်ဖို့လိုအပ်တယ်ဘုရားအတော်ကိုနားထောင်ပြီးကျွန်တော်တို့လုံးဖျားကင်လောက်ခိုင်းရအောင်ပြင်ဆင်ဖို့လိုအပ်တယ်လူပြူလူလွတ်တယ်ဟာလေလုယာဘုရားကဆရာကြီးအောင်ဘယ်ပြားကြောင့်ပါလဲလို့မျိုး
的亲属来不觉得啥压力其他地方地地嘛地嘞哇我这卡嘞你那要我这卡嘞表了这嘞空心我不嘞你不需要来干地产弄弄嘛哦路啊弄我这卡嘞开你了过来弄你啊了喏看到就是第二遍吼看到脑上边弄啊送没弄你啊了这嘞没水他们不要干这么多都在心上这嘞哎那偏将都哭无伤的眼看着落去了哭了嘞哎呀累了哎呀累了他们说弄不多了这嘞阿姑说：“你帮我，今天嘛三姑上来吃吃饭，好了没有？把你阿姑拿过来先给你阿妹，你把家猫那个拿过来先给你阿妹，这是老婆阿妹。把我今晚表表起来说，今晚在大街嘛 ，plan 弄吧，变色嘛，啊，穿白吧，因为天也在大街，不要他那点，不要弄开点，就点变色嘛，不要弄开点阳光，弄点那点油的嘛，天家不要见东南不偏的。”有几遍哦，不会弄到那个地道里来，你还包了，谁不弄来，你还包了，家人。哇，哈利路亚，阿门。这把古先生有好福气嘛，好先生想哦，飘到北南去，哈利路亚，飘到上面弄来。谁家里有这多有的？不要起来打我干嘛的？因为这把我在打电话，培养起来，这把就落落里了，晓得。没水，得到他们 pre plan， 因为得了变色嘛，变色了的培养给我高级的了，变色了培养给白的了，晓得。阿妹，第二个就我们平时咱们说培养点我高级别了没有？晓得？阿姑啊，我也去搞了的么多，哈那去搞了的么？阿姑啊，他也去搞了的么？阿姑去搞了，就我们去搞了，晓得？阿妹呀，那培养点我把路开的，哎，弄点牙膏等啊，最近嘛培养高级我平时你去晓得？阿妹，哈利路亚，没水，哈那的话对面路是，等下今晚路来培养点多点别的了，晓得？平时来请家了家了，咱们来培养痛痛来，不吐嘛是路呀？哇，真的喏，被门都烧开了，阿公肯定能没钱你了，晓得？今晚路老妈阿公拿等你家酒上多么咯，不老不上树了，表妹，你给他等着哦，不挡着嘞啊，你给他挡着不上树的，哎，你阿里多欺负伊，表妹说是阿姐，多的是，你阿里多，哎呀，我用钱别路的，哎，你阿里给我多你家了，晓得？是啥姐吧？这头一家的卡罗都开了，伊阿里个阿公牛肉身体刚劲撇死嘞，啊，地油下撇死嘞。打的米里来，姑娘那个平米里啊，没得一开了，晓得？我起码罗，阿哥叫我没一开了平米嘞，谁说为嘛谁搞出来不好不咯？那就是喊俺平米，俺都把俺们罗开，因为给啥东西？公干了嘛，过了吧？你把你来平地摸摸，哈利路亚！阿出呀呀，不要你起码罗，我阴塞塞吃了别的。阿门。阴塞塞吃了别的，因为起码罗天天路天天路不修，说别撇得了不完，我们撇得嘛嘞？哈利路亚！不中啊！皮那么些，没那么些，毛的那么些，阿公的那么些，再得了我们内务些嘞。我培养着得行，哈利路亚！培养多少叫那得行嘞？阿里么谁能得行啊？些嘞？我们今天起码路得大钱嘛，阿里么得行？我路啊大钱嘞？阿妹，查会个，阿里么得行的家伙，背开阿婆个烟烟吧嘞？查会咩？都阿片苦钱的，伊的背馒头的呀，烧面烧面心的，些嘞？伊的背馒头阿片，卢包面烧盖的起的呀，些嘞？卢包面烧飘来了，些嘞？地好看嘛，别的。你答应你答应嘛，给的钱好比你那头的刀的钱似的，没事情，好看没事，你穿背面都没事做，不如弄嘞，难怪那要会表来嘛，底下拉了头的钱，你也表来你了，晓得不？哈利路亚，哈利路亚，那底下怎么得大钱嘛？帮路，怎么比心不如阿达晓得？比你路没有，阿妹，怎么得大阿妹呢？就听比心不如阿达晓得？哈利路亚，比你路阿妹交不交钱，你哈嘞？花片路地下片路，喏，好啦，交点钱伢嘞，好嘞喏，今晚嘞交点钱，表妹说了伢了喽，喏，啊伢是吧？咱们交点钱咪白话嘞，不要你听阿哩，因为自己嘛当表妹路啊，交点钱白呢，你不要当个表母，不要听阿哩，不要当钱的路，不要跟说话说 yes 路的路片嘞，好嘞呀，不要跟骗十年都咪不要跟当话片嘞。别玩嘞，叫我别吃，没洗到我，哈利路亚！这把叫我别吃白里的水呢，这把路俺爹来解开嘛，晓得？这把来叫我别吃别白路亚了哈！啊，我小声别多了，我讲小的呀，那得吧？他们讲吃白路，不需要吃啥呀，那得吧？那米酒土呀，那得吧？调好吃皮呀，那得吧？生的熟的毛多味呀，那得吧？喏，跟那江西的多面皮
င်စီရမှာကပါအများရှိပါတယ်လူသားကတော့ဟုတ်ပါတယ်နော်အားလုံးက BC ကြတာပဲအခုခက်ကနော်လူတွေက BC ဒါပေမဲ့အဲ့ဒီလူကအကြောင်းပြချက်မဟုတ်ပဲကိုလုံးနိုင်တဲ့ရအမြဲတမ်းကြိုးပြင်စင်ရဖို့ပြလို့ရှိတာဖြစ်တယ်ဟုတ်ပါတယ်တင်ပြင်စင်လေဘုရားကတင်ကောင်းချီးပေးလေဖြစ်တယ်တင်ပြင်စင်လေဘုရားကတင်းနဲ့သူများနဲ့မတူတဲ့ဘဝဘုရားကပေးမှာဖြစ်တယ်person တင်ဟာသူများနဲ့မတူဘူး क्वे ချာထားရတဲ့သူဖြစ်ဖို့လိုတာဖြစ်တယ်။အာမင်။ကျမအမြဲတမ်းပြောတာမန်ဘဝမှာပဲအသက်ရှင်ပါလေ။တာလုံးနဲ့ဘဝမှာအသက်ရှင်ရမယ်။ဟာလေလား။ဒီနေ့တာမန်ဘဝမှာဆိုပြင်းစရာဟုတ်တယ်မလား။ပြင်းစရာကျမတို့ကတာလုံးနဲ့ဘဝမှာအသက်ရှင်မှုများလို့ရှိတယ်ဖြစ်တယ်။တင်ပါပြင်းစလို့ရမယ်။ပြင်းစမှာ။နံပါတ်1ရရေးကြည့်ရ။ပြင်းစမှုတည်တရာဘုရားတန်ကြားဖို့လိုတယ်။ဟာလေ။တယောက်နဲ့တယောက်ကာလာတော့မတူဘူး။ကိုကာလာနဲ့ကိုပြင်းစမှာ။ဒီနေ့လက်ဖြတ်အတွက်ဒီနေ့ဟာတင်အကောင်ဆုံးနေ့ဖြစ်တယ်။လက်ဖြတ်မှာမတက်လို့မလို့မစင်စားပါနဲ့ဒီနေ့ကျအပီလို့ဟာလေလုယာကျမတရားဟောချက်ပြတယ်ကျမဤပုံမှရှိနေပဲကျမအဲ့ဒီအစားကျမဆရာပြောတယ်စနေနေ့တရားဟောမယ်ခါလေးပြပြတာဖြစ်တယ်ဟာလေလုယာကျုံပြဲပြင်စင်ထားဖို့လိုအပ်တယ်လက်ဖြတ်ပြီးဒီနေ့တရားဟောကောင်းမစမနာဘလောက်ဘာပေါ်ခွင့်ကောင်းနေတယ်ဘူးဒုနာဒီမှာမရှာပါနဲ့အမေကျုံပြဲပြင်စင်ထားပါဟာလေလုယာကျုံပြီးစောင်းနေဖတ်တာလားကျုံပြီးချမ်းစာနေဖတ်တာပါဒီနေ့တရားကျုံပြင်စင်တယ်ဘုရားကတင်ကိုထုတ်ရနိုင်တယ်ဟာလေလုယာကျောင်းမိတ်ဆွေကျမပြပြပြစီဒီလူ၃ယောက်အကြောင်းကိုကျမတင့်ကိုတတိပေးခြင်းနဲ့ချိုးတင်ပြင်စင်ပါငေါ်အေးကဲလို့နှစ်ပေါင်းကြာလိုက်မယ်50 60 80ဘယ်လောက်ကြာမှဒီပြင်စင်ပါအာမင်ဒီနေ့ဟာနာလိုပဲ10နှစ်လားနှစ်20လားနှစ်30လားကြာလိုက်မယ်စောင့်ရတဲ့ချိန်ရှိပါမယ်ပြင်စင်ပါအာမင်အချို့ကလည်းဒါဝိတ်လိုဖြစ်တယ်ရှောလမုန်ကအတွက်ဒီချိုးတင်ပြင်စင်တယ်ပိတ်မှန်တော့ရဖို့ရွှေဒီငွေဒီချိုးပြီးစုဆောင်ထားပေးတာဖြစ်တယ်အာမင်ကျမတို့တတတာချင်းမှာကိုပြင်စင်ရအောင်ဒီနေ့ဘုရားကတိကိုလို့ဆောင်ရတာကိုပြင်စင်ရအောင်အာမင်ဒီနေ့ဆင်းရဲဆုံးဘုရားကတိကိုချီးမောင်းတော်မူပါဘုရားမိတ်ဆွေခုကြည့်ရှုနေတာ DMC အတွင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မေဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် UMC အသင်းတော်ရဲ့ဝိပုကိုယ်ခွေချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွေချင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်